ူကအစရေကသူ့ကိုမိတ်ကပ်လိမ့်နေတာလေလိမ့်နေတဲ့ခါကျတော့ဟိုနောက်ပိုင်းကားရိုက်တော့မမီကမလိုက်ဘူးသူမလိုက်နိုင်ဘူးเนาะအရင်လုံးများတော့အဲ့ခါများကြာသူစိတ်ချရတဲ့တပည့်ကိုသူထက်ချဲ့ပြီးရပေါ့အဲ့ဒါနဲ့အနီတို့လှုပ်လာတော့မိဦးကိုတူတူကအရင်သဘောကြတယ်နောက်တူတူအမှန်ဆိုရင်ကြည့်လို့ကောင်းလာတယ်လို့လူတွေလက်ခံလာတာလေမေဦးလိမ့်ပြီးရဲ့နောက်မှာအဲ့တော့မမေဦးနဲ့သူနဲ့ကကန်ဆက်တယ်ပြောရမှာပေါ့เนาะအဲ့တော့ဒီ project ဒီကားရိုက်တော့မေလုပ်တဲ့ခါကျအရင်ရေးကြည့်ရဲ့တမီးရဲ့1950-60 year looks ပေါ့เนาะအဲ့မျိုးဆိုတာ costume နဲ့အရင်ရေးကြည့်ရဲ့အကြောင်းကိုဇော်ကအစဆုံးလုပ်ပေးတယ်လို့မမေဦးအနေနဲ့ကလည်းဒီတူတူတို့ရဲ့ဇဒုံးကအစဟိုမိတ်ကပ်အပြင်အစင်ပေါ့နော်မျက်ခုံးမွေးရဆွဲတာအစမေဦးဆိုအတီးအသေးစိတ်မျက်ခုံးမွေးဘလို့ဆွဲရဲအိုင်လိုင်းနဲ့ဘလို့ထည့်တာအစ shadow တွေပါရဲဆိုအကုန်လုံးသူကအဲ Google ထဲမှာပြန်ကြည့်အကုန် print ထုတ်ပြီးတော့ anti တို့ကိုပြပြီးတော့ဒီလိုလုပ်မယ်ဆိုပြီးသူကပြောတာလीဆိုတော့တိတိကျကျအောင်မမေဦးကလုပ်တာဆိုတော့အဲ့လိုလုပ်နိုင်နေအရေးချင်းရှိမှန်းလဲ anti တို့ကတူတူကတည်တာပေါ့အထိကတော့လीတည်တော့တူတူကပြောတာမမေရဲ့မမေဦးကိုတဲ့ project လို့ပေးလိုက်ရင်ကောင်းမယ်အဲ့တော့ makeup ကလည်းအားလုံးညီသွားမယ်တဲ့ဂျန်နဲ့လူတွေလည်းပေါ့နော်ဆိုတော့ねဂျန်နဲ့လူတော့ makeup ကမမေဦးတပည့်တွေပေါ့အောင်ရထိုက်တို့ဘာလို့ဆိုရင်ငယ်ကောင်တို့ဘာလို့ကပြင်ပေါ့နော်အဲ့လိုညီနေပဲဟိုမမေဦးက project ကြီးတစ်ခုလုံးတကားလုံးစာယူပြီးလုပ်ပေးခဲ့တာဆိုတော့သူနဲ့လှုပ်လာရတောက်ရှောက်မှာမေဦးအကြောင်းကိုတည်တယ်အရန်လေးလာတယ်အရန်စူးစားတယ်တင်ယူလို့ရဲ့စိတ်လဲရှိတော့လေမေဦးကသူ့ကိုယ်သူအမြဲတိုးတက်အောင်လုပ်နေတာလေအဲ့တော့အဲ့ဒါနဲ့ပဲသူ့ပုံမှာယုံကြည်မှုရှိခဲ့တာပါဟုတ်အဲ့ဒါဟုတ်ကဲ့အဲ့ဒါကြောင့်မို့လို့ပေါ့နော်သူပြလာတဲ့ပုံတွေပေါ့အဲ့ဒီခက်ကမင်းသမီးတွေပုံတွေအန်တီတို့ကြည့်လိုက်တဲ့အခါကျတော့ဟုတ်တယ်အဲ့ဒီခက်ကဝတ်တိုက်စားတဲ့ပုံတွေမိတ်ကပ်ပုံမိတ်ကပ် look စီနောက် hair do တွေပေါ့နော်အကုန်လုံးကသူကအန်ဒီသဘောကြရတယ်ပေါ့နော်သူ့ကိုသူလောက်တာတွေသူဆွဲလာဆန်ဒရာဂျီပုံနေအန်ဒီတို့ဖတ်ဟိုကြည်ဘူးတာပေါ့နော်အဲ့တော့အဲ့ဒီ Audrey Hepburn ပုံနေနောက်ဟိုစာ Monroe ပုံတော့ပါသေးတယ်သူယူလာတယ်တချို့ကျတိတ်ရှေးရောက်ရင်အန်ဒီတို့ကဖယ်လိုက်ပေါ့အဲ့လိုမျိုးနဲ့လောက်လာဆိုတော့မေဦးပုံမှာ confidence အရလုံးဝရှိပါတယ်ဟုတ်အချင်းလဲကြည့်တယ်မေဦးကိုဒီပညာနဲ့ပတ်သက်ဟုတ်အခုထက်ကြည့်လဲမေဦးနဲ့ပဲတူတူကကားရိုက်ရင်တော့ makeup ကတိတ်မလိုပါဘူးဆိုရင်မရိုက်ဘူးဒါပေမဲ့ကြောင်ညာဆိုသူကမမေဦးသူ့ကိုပြင်မှာ confidence ရှိရဲ့ agent တွေလည်းသူအမြဲပြောသူမမေဦးနဲ့ပဲပြင်မယ်အဲ့လိုလေအဲ့တော့တမီးရဲ့အန်တီကလေစိတ်မကောင်းဖြစ်တာတွေတော့တိတ်မရှိဘူးဘာဖြစ်လို့လဲဆိုတော့လေအန်တီတွေးလိုက်တာပေါ့နော်ဟိုတယောက်နဲ့တယောက်ကအမြင်ချင်းမတူဘူးပေါ့နော်အဲ့တော့ပညာရှင်တွေကလည်းသူတို့ပညာအထက်ပညာရှင်အသိပညာရှင်တွေကသူတို့ဆုံးဖြတ်တာမထိုက်တန်လို့မရဘူးလို့ပဲအန်တီကမှတ်လိုက်တာပဲပြီးတော့စိတ်အေးရတယ်လေအဲ့ဒါစိတ်အေးချမ်းတယ်လေအဲ့တော့ရတဲ့ခါကျတော့ဩဒီလူတွေကျတော့ရတယ်လို့သတ်မှတ်လို့ရတယ်ပေါ့သူတို့ကျတော့မရဘူးသတ်မှတ်တော့လည်းမရဘူးပေါ့အန်တီကတိတ်ပြီးအဲ့ဒါရဲ့ပုံမှာထိခိုက်ခံစားတိတ်တော့မရှိဘူးသမီးရဲ့ရှိဘူးအန်တီကလေတူတူထုတ်တဲ့မြကားတွေအကုန်လုံးကလေအန်တီသိလို့လည်းမဟုတ်တချို့ဆိုဝတ္ထုတောင်မဖတ်ပဲတူတူဖတ်ထားပြီးကြိုက်လို့ရိုက်ပေးလိုက်တာပဲရှိရဲ့နောက်ပြီးရိုက်ပြီးဆိုမှအန်တီကကောက်ဖတ်တာလေဟိုဝယ်လိုက်ပြီးတဲ့အချိန်ကိုအန်တီမဖတ်ရသေးဘူးသူတို့ရိုက်တော့မယ်ဆိုတဲ့အချိန်ကြတော့မှအန်တီကအဲ့တော့ဩဒါပါလဲမသိဘူးဆိုအဲ့လိုမျိုးဖတ်တတ်တဲ့အချင်းရှိရဲ့ဆိုတော့လေဟိုသူလဲဟိုဇက်ကောင်စီကအန်တီကားတွေကတမီးတို့လဲတီမှာပါဟိုအဲ့ဒီခေအန်တီတို့ပြနေတဲ့အချိန်မှာဈေးကွက်အရာဓမန်းရှိရဲ့ကားမျိုးစားတဲ့မှာမပါဘူးဇက်အေးတယ် drama ကြီးပေါ့ very seriously ဆိုတဲ့ခါနောက်အမူအရာကြီးတွေနဲ့လှုပ်ရတာလည်းမဟုတ်စိတ်နဲ့လှုပ်ရတာမျက်နာနဲ့မျက်လုံးနဲ့ခံစားချက်ပြရတာတူတူကလည်းအဲ့ဒါမျိုးမှလှုပ်ချင်တာဆိုတော့သူလှုပ်ချင်တဲ့ character လေးတွေကို तू ကမှတ်ထားပြီးတော့ तू အဲ့ဒီဝတ္ထုလေးကိုရိုက်ချင်တယ်မမီဝယ်ပေးပါဆိုအန်တီကဝယ်ပေးလိုက်တာပဲအဲ့တော့အဲ့ဒါကြောင့်ဒီဟာဟိုဟာကောက်ကောင်းနဲ့ဆူရနိုင်တာမရနိုင်တဲ့အန်တီကောင်းတွေမှမရှိပါဘူး။ဟုတ်တမီးလေးကိုသူ့ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပရိသတ်အားပေးတဲ့အတွက်လည်းကျေးဇူးတောင်းတော့တယ်